နာနှစ်ချောက်အခန်းလေးကျွန်တို့တို့ဝစ်စင်သောအဝိထယ်နှင့်အတုံးဆောင်များအဲ့မှာဗာမေးထားလဲဆိုရင်အဝိထယ်တွေကိုဘယ်ကရတယ်လဲလို့မေးထားပါတယ်ပုံမှန်ပြထားတဲ့အတိုင်းအပင်လေးတစ်ပင်ကိုတွေးကြလာခွဲအဲ့ဒီအပင်လေးကတော့ဝါပင်ပဲဖြစ်ပါတယ်ဝါပင်မှဝါကုန်းလေးတွေကိုရရှိပါတယ် ဝါကုန်းလေးတွေကနေပြီးတော့ချီဝါချီကိုထုတ်လုပ်တယ်ဝါချီလေးတွေရသွားတော့မှဝါချီလေးတွေကနေပြီးတော့ချီတွေကိုရက်လုပ်ကြတာဖြစ်ပါတယ်ချီတွေကိုပူအိုက်တဲ့တီချာတို့လိုမြန်မာနိုင်ငံမှာအများဆုံးဝစ်စင်ကြတယ်ချီတွေလေးကိုဝစ်စင်လိုက်လို့ရှိရင်ဝေ့ရတဲ့လူတွေရဲ့ခံစားချက်ကအေးမြတဲ့ခံစားချက်ကိုပေးစွမ်းပါတယ် ဥမာအပြင်ပြောရမယ်ဆိုရင်ချီတဲ့အင်ဂျီချီတဲ့ဂါဝင်ချီတဲ့လုံကြီးလေးတွေကိုမဝစ်ကြဘူးလားကွယ်ဝစ်ကြတာပေါ့သားတို့သမီးတို့ကိုယ်တိုင်ကိုချီတဲ့အင်ဂျီလေးတွေကိုဝစ်စင်ထားတာပဲဖြစ်ပါတယ်ဒုတိယပုံကိုကြည့်ကြရအောင်နော်သိုးမွေးဓလေးတွေကိုဘယ်ကရလဲဆိုရင်သိုးရဲ့ကိုလုံးမှာရှိတဲ့ အမွှေးလေးတွေကနေရတာပဲဖြစ်ပါတယ်။သိုးရဲ့ကိုလုံးမှာရှိတဲ့အမွှေးလေးတွေကိုလူတွေကစက်ကက်ကြီးနဲ့ရိတ်ပြီးတော့မှသိုးမွှေးအလုံးလေးတွေပြုတ်လုပ်တာဖြစ်ပါတယ်။သိုးမွှေးလုံးလေးတွေကမှသိုးချီလေးတွေကိုရက်လုပ်ခြင်းဖြစ်ပါတယ်။အဲ့လိုသိုးချီတွေကိုဘယ်လိုနေရာတွေမှာဝစ်လဲဆိုရင်အနောက်နိုင်ငံလိုအလွန်အေးမြတဲ့ ဒေသတွေမှာအများဆုံးဝစ်ဆင်ကြတယ်။ဥမာအားဖြင့်ပြောရမယ်ဆိုရင်အင်္ဂလန်လိုနိုင်ငံမျိုးအမေရိကန်လိုနိုင်ငံမျိုးမှာဝစ်ဆင်ကြပါတယ်။သိုးမွေးဒယ်လေးတွေဟာနွေးထွေးတဲ့ခံစားမှုကိုပေးစွမ်းပါတယ်။အလွန်ပဲဈေးကြီးတဲ့ဝစ်ထယ်တွေပဲဖြစ်ပါတယ်။ဥမာအားဖြင့်သိုးမွေးအုတ်ထုပ်၊သိုးမွေးအင်ဂျီ၊သိုးမွေးမာဖလာ သိုးမွေးကုတ်အင်ဂျီလိုပဲဖြစ်ပါတယ်။စာမျက်နှာ29ရဲ့အပေါ်ဆုံးကပုံကိုကြည့်ကြရအောင်နော်။တိရွက်လေးပေါ်မှာပိုးကောင်လေးတွေကိုတွေ့ကြမှာပေါ့။အဲ့ဒီပိုးကောင်လေးတွေကနေပြီးတော့ပိုးချီမြင့်လေးတွေကိုထုတ်လုပ်တာဖြစ်ပါတယ်။ပိုးကောင်လေးတွေကအရွက်ကလေးတွေကိုစားသုံးပြီးတော့မှပိုးချီလေးတွေကို ပြန်ပြီးတော့ထုတ်လုပ်ပေးတာဖြစ်ပါတယ်။လာတဲ့ပိုးချီလေးတွေကိုမှပိုးတဲ့အင်ဂျီတွေကိုထုတ်လုပ်တာဖြစ်ပါတယ်။ပိုးတဲ့အင်ဂျီတွေဆိုတာအလွန်ဈေးကြီးတဲ့အင်ဂျီတွေပါပဲကွယ်။ဝစ်စင်ရတာမှလည်းအေးမြတဲ့ခံစားမှုကိုပေးစွမ်းပါတယ်။အလွန်ဈေးကြီးတဲ့အတွက်ကြောင့်မလို့ ပွဲလန်းသဘင်တွေတွားတဲ့အခါမှပဲဝစ်စင်ကြတာများပါတယ်။ဥမာအားဖြင့်ပြောရမယ်ဆိုရင်ပိုးတိုက်ပုံ၊ပိုးလုံကြီး၊ပိုးအင်ဂျီ၊ပိုးထမိန်တို့ပဲဖြစ်ပါတယ်။စာမျက်နှာ29ကဒုတိယပုံလေးကိုကြည့်ကြရအောင်နော်။နိုင်လွန်အင်ဂျီနဲ့နိုင်လွန်ဘောင်းမီတွေကိုတွေ့ရမှာဖြစ်ပါတယ်။နိုင်လွန်အင်ဂျီ နိုင်လွန်ဘောင်းမီတွေကိုကြောက်မီသွေးနဲ့ရေနံကနေပြီးတော့ရရှိတာဖြစ်ပါတယ်။ကြောက်မီသွေးတဲ့ရေနံကတွင်းထွက်ပစ္စည်းတစ်မျိုးဖြစ်ပါတယ်။မြန်မာနိုင်ငံမှာအများဆုံးထွက်ရှိပါတယ်။ကြောက်မီသွေးနဲ့ရေနံကိုဓာတ်ရုပ်ဗေဒတစ်ခုခုနဲ့ဓာတ်ပြုလိုက်လို့ရှိရင်နိုင်လွန်ချီတဲ့လေးတွေကိုရရှိမှာဖြစ်ပါတယ်။နိုင်လွန်ဒယ်ရီဟာပူအိုက်တဲ့ ခံစားမှုကိုပေးစွမ်းပါတယ်။နိုင်လွန်ဒယ်ရီဟာလည်းမဆိုပါဘူး၊ချွေးလည်းမဆုပ်ပါဘူး။ဥမာအားဖြင့်ပြောရမယ်ဆိုရင်နိုင်လွန်၊မိုးကာ၊နိုင်လွန်၊ထီ၊နိုင်လွန်၊အင်ဂျီ၊နိုင်လွန်၊ဘောင်းမီတို့ပဲဖြစ်ပါတယ်။စာမျက်နှာ28အချိန်အခါအလိုက်ဝစ်စင်ရတဲ့ အဝိအစားတွေနဲ့အတုံးဆောင်တွေကိုကြည့်ကြရအောင်လို့ပြောပြထားပါတယ်။ဒီစာမျက်နှာကိုမပြောခင်မှာတီချာကသားတို့သမီးတို့ကိုဘူးတုဒအနေနဲ့ပြောပြရမယ်ဆိုရင်
디처로 미얀마 나이게 마 야디 우두 베나쿠 시레 띠자라 야디 우두 3묘 시바레 에이 3묘가 바리레 소잉 뇌 모 상 소비로 3묘 시레 다 소잉 뇌 야디 마 알론 부메 모 야 디 마 모 리 야 메 ဆောင်းရာဒီမှာအေးမြပါတယ်အဲ့ဒါကိုသားတို့သိထားရင်ရပြီနော်ကဲပုံလေးကိုဆက်ကြည့်လိုက်ကြရအောင်နော်ဗာမေးထားလဲဆိုရင်ပူအိုက်တဲ့နေရီမှာဝစ်စင်ရတဲ့ဝစ်ထဲနဲ့အတုံးဆောင်များကိုသူကရွေးချယ်ခိုင်းပါတယ်ပုံလေးကိုကြည့်ကြရအောင်နော်ပထမဆုံးနေကမျက်မှန်နေကမျက်မှန်ကနေပူတဲ့အခါမှာဝစ်လို့ရလားဝစ်လို့ရတယ် လေကခြေတဲ့အင်းကြီးနဲ့ခြေတဲ့ပေါင်းပြီးအဲ့ဒါကပူလိုက်တဲ့ရာသီမှာဝစ်ဆင်လို့ရလားဝစ်ဆင်လို့ရတာပေါ့အောက်ကဂရီပါဖက်နက်လေးပူလိုက်တဲ့ရာသီမှာဝစ်ဆင်လို့ရလားဝစ်ဆင်လို့ရပါတယ်နောက်တစ်ပုံကတော့အပေါ်မှာခြေတဲ့အင်းကြီးလေးနဲ့အောက်မှာဂျိုင်းပြက်စွတ်ကြယ်လေးကိုတွေ့တယ်နော်အဲ့နှစ်ခုကလည်းခြေတဲ့လေးဖြစ်တဲ့အတွက်ကြောင့်မလို့ ပူအိုက်တဲ့ရာသီမှာဝစ်ဆင်လို့ရပါတယ်အောက်ဆုံးကပိုးလုံကြီးလေးကတော့ပူအိုက်တဲ့ရာသီဥတုမှာဝစ်ဆင်လို့ရလားဝစ်ဆင်လို့မရအောင်တော့ပိုးလုံကြီးအင်းကြီးဆိုတာကပွဲလန်းသဘင်လေးကိုသွားတဲ့နေရာမှာပဲဝစ်ဆင်ကြတာဖြစ်ပါတယ်နောက်တစ်ခုကတော့ထီလေးဖြစ်ပါတယ်ထီကတော့ပူအိုက်တဲ့ ยาดีมาอเปลี่ยนตัวเองเนาะซ้อมลงยาได้ทีเลยเว้ဖြစ်ပါတယ်ခြေတဲ့ခါဝင်လေးကတော့ပူလိုက်တဲ့ยาดีมาဝစ်ဆင်လို့မရအောင်လားဝစ်ဆင်လို့ရပါတယ်အောက်ကပိုးလုံကြီးလေးကပူလိုက်တဲ့ยาดีมาဝစ်ဆင်လို့ရပါသလားပူလိုက်တဲ့ยาดีมาပိုးတယ်လေးကဝစ်ဆင်လေးမရှိပါဘူးเนาะသူကအလှူမင်္ဂလာပွဲတွေသွားတဲ့ခါမှာပဲဝစ်ဆင်နေရတဲ့လုံကြီးလေးဖြစ်ပါတယ် ဘုံကတော့ခြေတဲ့လုံကြီးလေးနဲ့ခြေတဲ့အင်းကြီးလေးပဲဖြစ်ပါတယ်ခြေတဲ့လုံကြီးအင်းကြီးဆိုတာကပူလိုက်တဲ့ရာသီဥတုမှာဝစ်လေးဝစ်ထရှိတဲ့အင်းကြီးအဝတ်စားတွေပါပဲအောက်ကဂရီပါဖက်နက်လေးဆိုရင်တော့ပူလိုက်တဲ့ရာသီဥတုမှာဝစ်လေးဝစ်ထရှိပါတယ်သားတို့သမီးတို့ရောနွေရာသီမှာဆိုရင်ခြေတဲ့အင်းကြီးလေးတွေကိုမဝစ်ကြဘူးလားကွယ်ဝစ်ကြပါတယ် ညနာ29ခုမိုးရွာတဲ့နေ့တွေမှာဝစ်ဆင်ရတဲ့အဝတ်ထည်နဲ့အသုံးဆောင်များကိုသူကရွေးချယ်ခိုင်းတာဖြစ်ပါတယ်မိုးရွာတဲ့နေ့တွေမှာဆိုရင်သားတို့သမီးတို့ဘာဝစ်ကြမလဲမိုးရွာတဲ့နေ့တွေမှာဆိုရင်မိုးကအင်းကြီးဝစ်မယ်ဟုတ်လားထီးဆောင်မယ်မိုးရင်းစီးဖက်နက်အရှိတွေဝစ်ကြမယ်ဟုတ်လားဒါဆိုပုံထဲမှာပြထားတဲ့အတိုင်း အရာတွေကိုဒီချေရိုးကတွားရောက်ရွေးရမှာပဲဖြစ်ပါတယ်မျက်နာ29ကဒုတိယပုံလေးကိုကြည့်မယ်ဆိုရင်မေးထားတဲ့မေးခွန်းကချမ်းအေးတဲ့နေ့တွေမှာဝစ်စင်တဲ့အဝတ်ထည်နဲ့အသုံးဆောင်များလို့သူကမေးထားတာဖြစ်ပါတယ်ချမ်းအေးတဲ့စောင်းတွင်းလိုရာသီဥတုမှာဒီချေရိုးကဘာတွေဝစ်စင်ရမှာလဲ ရှိမှာသားတို့သမီးတို့ကိုပြောပြထားပြီးပြီနော်တိုးမွေးအင်ဂျီတွေကိုဝစ်ဆင်ကြတာဖြစ်ပါတယ်ဒါဆိုရင်ပုံမှန်ပြထားတဲ့အတိုင်းစောင်းတွင်းနဲ့လိုက်တဲ့တိုးမွေးအင်ဂျီတွေကိုရွေးကြရမှာနော်ပုံမှန်ပြထားတဲ့အတိုင်းတိုးမွေးအင်ဂျီရှိမယ်တိုးမွေးကောင်းစွတ်ရှိမယ်တိုးမွေးမာဖလာရှိမယ်တိုးမွေးအုတ်ထုပ်ရှိမယ်တိုးမွေးပေါင်းမီရှိမယ် နောက်ပြီးလို့ရှိရင်သုံးမွေ6အိတ်သုံးမွေ8အဖို့ဖက်နက်အရာတွေကစောင်းရာသီနဲ့လိုက်ဖက်တဲ့အဝတ်အစားတွေပဲဖြစ်ပါတယ်ထီးတို့ပိုးတွဲအထယ်တွေကဝစ်ဆင်လို့ရသလားမရပါဘူးကွယ်သုံးမွေတွေတွေကသာနှွေးထွေးမှုကိုပေးတဲ့အတွက်ကြောင့်မလို့စောင်းတွင်းမှာဝေးရတာဖြစ်ပါတယ် ညနာ30အလောက်ကိုင်ကိုလိုက်ပြီးဝစ်ဆင်ရတဲ့ဝစ်စုံတွေရှိကြပါသေးတယ်
ပုံမှန်ပြထားတဲ့အတိုင်ဆရာဝန်တယောက်ကိုတွေ့ကြမှာပါဆရာဝန်သည်တူညီဝတ်စုံအနေနဲ့လုံးကုတ်အရှိအဖြူကြီးကိုလူနာတွေကြည့်တဲ့အခါမှာအမြဲတမ်းဝတ်ဆင်ရတာဖြစ်ပါတယ်အဲ့ဒီလုံးကုတ်အရှိကြီးသည်ချီတဲ့နဲ့ရက်လောက်ထားတာဖြစ်ပါတယ်ဒီနာကသူနာပြုဆရာမသည်လေ ချီတဲ့အင်ဂျင်နဲ့ချီတဲ့လုံကြီးကိုလည်းဝစ်စင်ထားတာဖြစ်ပါတယ်ဂရင်ဘော်ကလူနာဖိုးဖိုးကြီးဝစ်စင်ထားတာကတော့ချီတဲ့အင်ဂျင်လေးတွေပဲဖြစ်ပါတယ်စာမျက်နှာ31ကိုဆက်ကြည့်ကြမယ်နော်အပေါ်ကပုံလေးကမိသက်ကားကြီးကိုတွေ့ကြမှာပေါ့မိသက်ကားကြီးရဲ့ဘေးနားမှာမိသက် ဦးလေးကိုတွေ့ကြမှာပါမိသက်ဦးလေးရဲ့ဝတ်စုံဟာမိသက်သမားအားလုံးရဲ့တူညီဝတ်စုံပဲဖြစ်ကြပါတယ်တူညီဝတ်စုံကိုဒီရဲမြားကိုပဲဝတ်ဆင်ကြတာဖြစ်ပါတယ်ဒါပေမဲ့အုတ်ထုပ်နဲ့ဖနက်ကတော့နိုင်လွန်နဲ့ပြုတ်လုထားတဲ့အတုံးဆောင်တွေကိုအတုံးဖြူထားတာပဲဖြစ်ပါတယ်အောက်ကပုံလေးကိုကြည့်ကြရအောင်နော် ရင်ထင်းရဲမေကခလေးလေးတွေကိုလမ်းကူးပေးနေတာကိုတွေ့ကြရမှာပါနော်ရင်ထင်းရဲမေတွေကလည်းတူညီဝတ်စုံကိုဝတ်ကြရပါတယ်ခြေသားလေးတွေနဲ့ပြုတ်လုပ်ထားတဲ့တူညီဝတ်စုံကိုလည်းဝတ်ဆင်ထားကြတာဖြစ်တယ်ဆရာမနဲ့ចောင်းသူចောင်းသားများကလည်းတူညီဝတ်စုံကိုဝတ်ဆင်ကြတာဖြစ်ပါတယ်ဒါတို့သမီးတို့ရောចောင်းတဲ့ရင်တူညီဝတ်စုံပဲဝတ်ကြရတာမဟုတ်လားကွယ် ចောင်းသားလေးတွေရဲ့တူညီဝတ်စုံကတော့အပေါ်ကအင်ကြီးအဖြူရောင်လေးနဲ့အောက်ကအစိမ်းရောင်ဘောင်းမီဒါမှမဟုတ်လို့ရှင်ဂါဝင်လေးတွေပဲဝတ်ကြရတာဖြစ်တယ်ဒါတွေသားတို့ရဲ့တူညီဝတ်စုံအင်ကြီးလေးတွေကခြေတယ်လေးတွေမဟုတ်လားကွယ်ကိုကိုကိုစမ်းစစ်ကြည့်ရမယ်နော်32ကလေ့ကျင့်ခန်းကိုကြည့်ကြရအောင်နော်လုပ်ငန်းတဲ့ ပူအိုက်တဲ့နေ့တွေမှာသုံးရမဲ့ပစ္စည်းတွေကိုရွေးပြီးအမှန်ချစ်ပါလို့မိထားပါတယ်ပထမအဆုံးတွေ့တဲ့အုတ်ထုပ်လျာပူအိုက်တဲ့နေ့တွေမှာဝစ်စင်လာဝစ်စင်တာပေါ့ယောက်ျားလေးအများစုဟာပူအိုက်တဲ့နေ့တွေမှာအပြင်ထွက်မယ်ဆိုလို့ရှိရင်အုတ်ထုပ်စောင့်နေရှိကြပါတယ်ဒါကြောင့်မလို့ပူအိုက်တဲ့နေ့တွေမှာသုံးတဲ့ပစ္စည်းကအုတ်ထုပ်ဖြစ်ပါမယ် နောက်တစ်ခုကတော့ဖနက်ပူအိုက်တဲ့နေ့တွေမှာညဖနက်ဂရီပါဖနက်၃လား၃နေတတိယတစ်ခုကတော့ပူအိုက်တဲ့နေ့တွေမှာစွတ်ကျယ်လက်ပြတ်ခြေသားစွတ်ကျယ်လက်ပြတ်လေးဝတ်ဆင်လာဝတ်ဆင်တာပေါ့စရုပ်ထားပုံကပူအိုက်တဲ့နေ့တွေမှာလက်အိတ်ဝတ်လာမဝတ်ဘူးနော်ပူအိုက်တဲ့နေ့တွေမှာများသွားဖြင့် ချီတယ်လေးတွေပဲဝတ်ကြတာဖြစ်ပါတယ်နောက်တစ်ပုံကတော့အင်ကြီးလေးပဲဖြစ်ပါတယ်ပူအိုက်တဲ့နေ့တွေမှာပိုးတယ်အင်ကြီးကိုဝတ်လာမဝတ်ဘူးနော်ပူအိုက်တဲ့နေ့တွေမှာချီတယ်အင်ကြီးလေးတွေပဲဝတ်ကြပါတယ်ဒါကြောင့်မလို့အဖြေမှန်သည့်အုတ်ထုပ်ဖနက်စွတ်ကျဲအင်ကြီးတို့ပဲဖြစ်ပါတယ် 32ကဒုတိယမြောက်ပုံကိုဆက်ကြည့်ကြမယ်နော်လုပ်ငန်း2မိုးရွာတဲ့နေ့တွေမှာသုံးရတဲ့ပစ္စည်းများကိုရွေးပြီးအမှန်ချစ်ပါလို့ပြောပြထားပါတယ်ပထမဆုံးအုတ်ထုပ်မဲမဲလေးကိုတွေ့ကြလာကွယ်အုတ်ထုပ်ကမိုးရွာတဲ့နေ့မှာဝတ်လာမဝတ်ဘူးနော်ဒုတိယမြောက်ပုံဖြစ်တဲ့ ทีโกสร้างจาบาดล่ะสร้างจาบาดเด้ดาสู้มูยอเรณีริมาทีซ้อมเด้ตติยาเหมี่ยวปုံผิดเด้มูยอเรณีริมานีกาแม่หมั่นเวทมะล่ะมูเวทพูหนอนีกาแม่หมั่นอ่ะณีปูเด้ตวายเหมเวจาราผิดเด้สะดุฐาเหมี่ยวปုံผิดเด้มูซีพะนะมูยอเรคามามูซีพะนะโกเวทสินล่ะเวทสินนาบ่ปิสะนามะเหมี่ยว ပုံဖြစ်တဲ့မိုးကအင်ကြီးကမိုးရွာတဲ့နေ့တွေမှာဝတ်ဆင်သလားဝတ်ဆင်တာပေါ့ဒါကြောင့်မလို့အဖြေမှန်သည့်
티에 모시 판나에 모가 에인예 루베 피바레 따로 더미로 어 라이피자 노 아면나 32에 아우송아 봉리고 지자야 아오 바메타레 소인 롱간 똥 찬에레 니마 똥야레 빗시미아고 쉐비 아만 치바 루 뼈뼈타바레 ပထမဦးဆုံး 똥무이옥토똥무이옥토고찬이레네리마똥자라똥자라보เนาะตารุตะมี้รูอ옥ထုတ်ซ้องจาล่ะ옥ထုတ်မซ้องยินบาผิดมะเลติล่ะนาซีเด็ดเตဟုတ်တယ်เนาะဒါကြောင့်မလို့옥ထုတ်ကိုချမ်းအေးတဲ့နေရီမှာ똥무이옥ထုတ်ကိုซ้องจาပါတယ်ဒုတိယမြောက်ပုံလေးကိုကြီးလိုက်ရအောင်네 ပွားမာဖလာလို့ခေါ်တယ်အဲ့ပွားလေးကိုဗမာစည်းကြရရတယ်လေဘင်းမှာအေးလို့ရှင်လေဘင်းကိုပတ်ထားကြတာအဲ့ဒီပွားလေးကချမ်းအေးတဲ့နေ့တွေမှာတုံးကြလားတုံးကြတာပေါ့ဟုတ်လားတတိယမြောက်ပုံကြည့်ရအောင်သိုးမွေးခေါင်းစွတ်တုံးကြလားတုံးကြတာပေါ့ချမ်းအေးတဲ့နေ့တွေမှာသိုးမွေးခေါင်းစွတ်ကိုလည်းဝစ်စင်ကြတယ် စတုထားမြောက်ပုံဖြစ်တဲ့ရက်တောင်ရက်တောင်ဒီချမ်းအေးတဲ့နေ့မှာသုံးတဲ့ပစ္စည်းဟုတ်လားမဟုတ်ဘူးเนาะပစ္စည်းမမြောက်ပုံဖြစ်တဲ့ဂျက်ကင်ဂျက်ကင်ကချမ်းအေးတဲ့နေ့တွေမှာသုံးတဲ့ပစ္စည်းလားမဟုတ်ဘူးဒါဆိုရင်အဖြေမှန်ကတော့သိုးမွေးအုတ်ထုတ်မာဖလာနဲ့သိုးမွေး ကောင်းစွအင်းကြီးလိုပဲဖြစ်ပါတယ်။သာမျက်နာ33မှလုပ်ငန်း၄ရှင်တွဲပါ။ရှင်တွဲပါဆိုတဲ့အတွက်ကြောင့်မလို့ညာဘက်မှာပုံလေး၃ပုံနဲ့ဘယ်ဘက်မှာပုံလေး၃ပုံတွဲကြလာခွေ။ညာဘက်မှာပုံလေးအပေါ်ဆုံးကပုံကိုကြည့်ရမယ်ဆိုရင် မိုးရွာနေတယ်မိုးရွာရင်ဘာအင်ကြီးဝင့်မလဲမိုးကဝင့်မယ်ဟုတ်လားမိုးရွာရင်မိုးကဝင့်မယ်ဆိုတော့ဒီဘက်ကအင်ကြီးလေးကိုသွားချရအောင်ဒုတိယမြောက်အင်ကြီးလေးဒီမိုးကအင်ကြီးဖြစ်ပါတယ်ဒါဆိုရင်မိုးရွာတဲ့နေ့တွေမှာဆိုရင်သားတို့သမီးတို့ဒီမိုးကအင်ကြီးလေးကိုဝင့်ရမှာဖြစ်တယ်ဒုတိယမြောက်နေသားတယ် နေသားတဲ့ချိန်မှာဆိုရင်သားတို့သမီးတို့ကိုဒီချက်ဗာပြောထားလေဘိန်းကြီးဝေးရမလဲမိုးကအင်ကြီးလားသိုးမွေးအင်ကြီးလားခြေတဲ့အင်ကြီးလားခြေတဲ့ဖြစ်မယ်ဒါဆိုရင်နေသားတဲ့နေ့တွေမှာအိုးအောက်ဆုံးမှာခြေတဲ့ဆွကျဲလက်ပြဲခြေတဲ့အင်ကြီးလေးနဲ့ရှင်တွဲပြီးဝေးရမှာဖြစ်ပါတယ်တတိယမြောက်ပုံကိုကြည့်ရအောင်နော် ပုံလေးကနင်းနေကြနေနင်းနေကြနေတဲ့ခါကျရင်ဘလို့အင်ကြီးဝေးရမလဲသိုးမွေးအင်ကြီးဝေးရမယ်ဒါမှနွေးနွေးတွေးတွေးရှိမှအအေးတန်ကိုခံနိုင်မှာဟုတ်တယ်နော်ဒါကြောင့်မလို့ဆောင်းတွင်နင်းကြတဲ့အချိန်ကြရင်ဟိုးအပေါ်ဆုံးကသိုးမွေးအင်ကြီးလေးကိုဝစ်စင်ပါတယ်စာမျက်နှာ 33ပဲလုပ်ငန်း5ဗာမေးထားလဲဆိုရင်သိုးမွေးနဲ့ လုတ်ထားတဲ့ပစ္စည်း၃မျိုးကိုပြောပြပါလို့မေးထားပါတယ်။သားတို့သမီးတို့မှတ်မိကြလားယင်ဘာတွေဖြစ်မလဲပြန်ပြောရအောင်နော်။၁သိုးမွေးအင်ကြီး၂သိုးမွေးအုတ်ထုတ်၃သိုးမွေးလက်အိတ်တို့ပဲဖြစ်ပါတယ်။ဒါဆိုရင်အဖြေကသိုးမွေးအင်ကြီး၊သိုးမွေးအုတ်ထုတ် သိုးမွေးလက်အိတ်တို့ပဲဖြစ်တယ်เนาะ။စာမျက်နှာ32လုပ်ငန်း6အခုဝစ်ထားတဲ့အဝတ်အစားတွေကိုဘယ်ကရရတလဲလို့မေးထားပါတယ်။ဒီချက်ကတော့အခုဝစ်ထားတဲ့အဝတ်အစားတွေဟာပော့ပါပြီးတော့အေးမြတဲ့ခြေတဲ့အင်ကြီးလေးတွေကိုပဲဒီချက်ကစိုက်နှစ်သက်ပြီးတော့ဝစ်ထားပါတယ်။သားတို့သမီးတို့ကဘလို့အင်ကြီးဝစ်စားတွေကိုဝစ်ထားလဲဆိုတာ
ตั้งยืนเฉยๆตัวเด็กค่ะเตียงเนี่ยเดียวไม่มีอยากใช้ยาเอาเนาะสามยันน่ะต้องเสร็จต้องลงเงินคนเนี่ยมวยอะไรเนี่ยจังตัวยิ่งแบบพิเศษเลยกูช่วยมาเลยลูกมีท่าบาร์เลยตารู้ตัวมีรู้มวยอะไรเนี่ยอ๋อบาร์ยืมมาเลย ที่เชื่อการอ๋อมวยอะไรนี่มาส่วนสามมือด้วยใบมือเลยเส้นสายจีโน่ที่อยู่ตัวมาบ่ที่เย่โมกาเอี้ยเย่โมจีพันเนี่ยอะไรก็ที่กาจาร์เนาะเขาเดินมาละตารู้ตัวมีรู้ก็มวยอะไรนี่ส่วนแบบพิเศษอยู่ตัวมือเลยที่ตัวมีรู้ก็ที่กาทับีอยู่ตัวจามาพิบาร์เลย อันนี้นะต้องเสร็จต้องลงเงินเสร็จตัวนี้ว่าส่งตัวมีรู้กูเปียบเปียบว่าลูกไม่ทำอะไรตารู้ตัวมีรู้เส้นสายจีโน่ตัวนี้ว่าส่งเนี่ยอันนี้ใช่เรื่องเท่ากันตารู้ตัวมีรู้เส้นสายลูกยาเรื่องหาโก้เปียบเปียบว่าลากูเด็กอาเปียบไหมจังตาจังว่าส่งเนี่ยตัวนี้ว่าส่งมาบุล่ะเขาเดินเนาะถ้าส่วนจังนารีเอ วิสงดีตุนิวิสงพิบาร์เลยเนี่ยมีแต่อุเลียวิสงเลยมีแต่วิสตมารีเอวิสงดีตุนิวิสงหอบุล่ะหอบไปเลยถ้าส่วนอภินันมันนี่ก็มีแต่ตมารีเอวิสงพิบาร์เลยนับต้องเสียวันนี้วันเดอปัวลองก็เสียผิวยา ถ้าสูรุษเนี่ยตุนิวส่งพิบาร์เลยไอ้ลองก็อภิวเชียอยู่วันไหนไหมเสียวันสุราดูเรียช่วยมาตีตัวเราละตีตัวเรานะถ้าจำมาลูตุนิวส่งต้องกูดีตารู้แต่มีรู้เย่จำวิส่งอภิวเซนเลยเย่มีแต่ตมาอุเลียเย่วิส่งมีแต่วิส่งเย่เสียวันเนี่ยวิส่งนี่เว้พิจารณาเลย